ညမောင်ခင်မှာမြင်းနေရတဲ့ရှေးဟောင်းလက်ရတချို့ဟာဖန်တီးခဲ့တဲ့အချိန်တွေကအတိုင်းအတိအကျမဟုတ်တော့ပါဘူး ဥပမာ Greek နိုင်ငံကရှေးဟောင်း Greek လက်ရရုပ်ထုတွေကိုအခုမြင်မှုကြသူအများစုကအဖြူရောင် Marble စကြင်ကြောက်ရုပ်ထုတွေလို့ပဲထင်ကြပါတယ်တကယ်တော့တစ်ချိန်ကအရှောင်းသွေးစုံတဲ့ရုပ်ထုတွေဖြစ်တယ်ဆိုတာကို Greek အမျိုးသားရှေးဟောင်းသူတွေကပြကန်းကပြသခဲ့ပါတယ်ဘာဒနော်နဖျားကျောင်းနဲ့တခြားအထင်ကရ Greek အထိမ်းအမှတ်နေရာတွေကနာမည်ကျော်ကျောက်စီရုပ်ထုပေါင်း 23 ခု မူလဖြစ်ခဲ့မဲ့ပုံစံမျိုးဆေးရောင်တွေနဲ့ပြန်လည်ခြေတပြသခဲ့တာပါရှေးဟောင်းဂရိမြို့တွေကပြည်သူကလက်ရာတွေဗဟုယုတ်ထုတွေဟာအဖြူရောင်စကြင်ကြောက်တွေပဲမဟုတ်ဘဲဝါစိမ့်နီပြအရောင်တွေနဲ့ခြေထားတယ်ဆိုတာကိုအခုခေတ်လူတွေသိနိုင်ကြဖို့အတွက်ဂျာမနီနိုင်ငံမြူနစ်မြို့ကဂလစ်ချိုချစ်ပြလိုက်ကနေပြီးတော့ယူလာပြသခဲ့တာဖြစ်ပါတယ်အခုလက်ရှိမှာမြင်းနေရတဲ့ရုပ်ထုပုံစံတွေကို မူလာရုံးကဖြစ်ခဲ့နိုင်တဲ့ဆေးရောင်ခြေထားတဲ့ရုပ်ထုတွေနဲ့အတူရှင်ပြထားတာမှာရှေးဟောင်းဂရိလူမျိုးတွေရဲ့အသွင်အပြင်တွေကအံအားသင့်စရာကောင်းလောက်အောင်ကိုကွာခြားသွားတာကိုမြင်ရနိုင်ပါတယ်။ပြားတဲ့ညွန်ကြားရေးမှုနီကိုလတ်စ်ကယ်လ်ဒက်စ်ရဲ့ပြောပြချက်အရ ခုနှစ်ရာစု BC နောက်မိုက်လောက်ထဲကထုဆစ်ဆေးချေခဲ့တဲ့ရုပ်ထုတွေပေါ်ကဆေးရောင်တွေဟာရှေးဟောင်းဂရိနဲ့ယောမဂရီဂိုရိုမန်ကာလ332 BC ကနေ339 AD ကာလအတွင်းမှာပြတ်ပြဲသွားခဲ့တာဖြစ်ပါတယ်။ ဒီအချိန်ကလူအတိုင်းဝိုင်းဟာတကယ်ကိုပျော်ပျော်နေကြတဲ့စိတ်ဓာတ်တက်ကြွတဲ့လူမှုအတိုင်းဝိုင်းဖြစ်ပါတယ်။ပတ်ဝန်းကျင်မှာမြင်သမျှအယောင်တွေအားလုံးကသူတို့အပေါ်မှာတက်ရောက်မှုရှိစေခဲ့ပါတယ်။ဆေးရောင်တွေခြေတာထားတဲ့ပကြီဘဘူးအထိတ်အမှတ်အဆောက်အဦးတွေကရှေးဟောင်းအီဂျစ်မှာလည်းကြကြပြန့်ပြန့်ရှိခဲ့တာပါ။ဒါပေမဲ့ရှေးဟောင်းဂရိအနုပညာလက်ရာတွေအပေါ်သဘာဝအလှတရားတွေကသ
ကျွန်တော်တို့ကလုံးဝဖြစ်စည်းပြလိုက်တယ်ဆိုပြီးပြောပါတယ်။ Shee Hungry Glumu Taiwan Ma, Jinjin Hubalau Tonga Gedele Sura, Nimboazia Mashibabu, Ethan Muha, Democracy Senate Satin, Wipwagea, Diganeti, Lekan Chendonide, a Dweko, Jusari, Baupwagea, Niapchebari, Agaza, Capiane, Piazza Dwee, Aumingere Surago, Throya, Nubina, Layari Bomale, Nia Naimare, Seye Hale, Ethan Lumu Taiwan Boma, Miazi, Lumumu Shigebari. အဲ့ဒီအခြေအနေတွေထင်ဟပ်တဲ့ရှေးဟောင်းရုပ်ထုတွေကိုပြန်လည်အသက်သွင်းထားတာကိုအေသင်မျိုးသူမျိုးသားတချို့ကတော့တော်တော်ကိုမကြိုက်ခဲ့ကြပါဘူး။အခုလက်ရှိမှာမြင်နေရတဲ့အတိုင်းလှတယ်လို့ကျွန်မကတော့ထင်ပါတယ်။အရင်တော့ကအတိုင်းဆိုပြီးဆေးရောင်တွေချက်ထားတာများတာတော်တော်ကိုစိတ်ပျက်စရာပါ။ကျွန်မကတော့လုံးဝမကြိုက်ပါဘူး။19ရာစုတုန်းကဒီရှေးဟောင်းသူတွေသနာဒူးဖော်စင်မှာတွေ့ရှိခဲ့တဲ့ ရှေးဟောင်းဂရိတ်လက်ရာတွေကြောင့်ရုပ်ထုတွေပေါ်မှာဆေးရောင်တွေချက်ထားတယ်ဆိုတဲ့သက်သေတွေဟာပို့ပြီးတော့ထင်ထင်ရှားရှားရှိလာခဲ့တာပါ။ဒူးဖော်ကြလာတဲ့တချို့ရုပ်ထုတွေပေါ်မှာတာမန်မျက်စိနဲ့တောင်မှမြင်ရနိုင်တဲ့ဆေးရောင်တွေကိုတွေးခဲ့ကြပါတယ်။နောက်ပိုင်းမှာခရမ်းလွန်ရောင်ကြီးတွေသုံးဒါရုသုံးသက်ချက်တွေလုပ်ပြီးတော့မှဒီဆေးရောင်တွေဘလို့သုံးခဲ့တယ်လဲဆေးချေခဲ့တယ်လဲဆို